ลาลาเราเนี่ยมึงรู้เลยเนี่ยเราเนี่ยโอเคครับโอเคอู้ว่าเมียเดียวกูคนละมีกว่าแล้วโอเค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 โอเ
이거 먹자 봐네. 아로 마 인생 찍자 봐라. 말라 어봐. 리와 이리. 네. 에이 병. 왜 해야 돼? 그럼 누가 해야 돼? 完了吧？完了吧？对。完了吧？完了吧？送他一遍，不会少的，兄弟，什么大的？过来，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 过来。 那个猪了吧，喏，好的，我问你，喏，这些是不要去买呀？一个人，一个人，好久啊，知道不？哎嘛，一分钟你都没到了，对吧？没下的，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 没下的
မတ်3လက်ပါ3လက်ပါဗျာเนาะโอเคကျွန်မကြီးကနောက်ကတမတ်ကျွန်တော်နေတယ်ဟုတ်ကဲ့ပါနောက်ကိုအားယူပါမတ်3လက်ပါဖိုးလက်ပါ။ကျွန်မရဲ့စာပေနောက်တစ်လုံးပေါက်သွားပြီ။နောက်မှဖိုးလက်ပါ။ဖိုးလက်ပါ။မြောက်ဝမ်းပြန်နေပြီ။ဟေး။ဟုတ်တယ်အသရိရေ။လက်ဖိုးဖိုးပါ။ကြည်ကြီး22တိမ်မှာအကောင်ကိုဆက်ပြောရအောင်နော်။လက်ဖိုးပါ။อายุบ่เอ้ยโฟละบ่แม่โฟละบ่เบ้อายุบ่เอ้ยโนบ่ไม่ปุ๊บจะมาอูยะซัวจะเราน่ะคันอยู่บ่เอ้ยကိုဘက်ကတော့ကိုရဲကြီးရဲ့မ14ဖြစ်သွားပါပြီဟုတ်သေးပြီလက်ဖိုးပဲလက်ဖိုးပါပဲနော်လက်ဖိုးပါအာပို့ရည်ကျွန်တော်လူစားပေးပါနော်အာယူပါမလက်ဖိုးပါပဲလက်ဖိုးပါဖိုးတော့ကဲ1 4ကဲကျွန်တော်တမတ်တက်သွားရနော်1 4ပါ1 4ပါ1 4ဟုတ်ကဲ့ပါအစ်ကြီးဟိုလာနေကဲကျွန်တော်တမတ်တက်သွားရနော်အမ2 4ပါလုံးကြွားသွားတဲ့အတွက်2 4ပါပိုင်းမှာတော့ဒီလာပြီပါဒီမောင်းကလောင်မယ်ကြည့်အောင်မယ်ဗျာနော်ဟေးဟောကောင်းပါလေကပလူရေโอ้ไอ้ดอว่าเลยไอ้ดอว่าก็นะแมท3 4ป่ะเนาะ4ป่ะเนาะโดนโดนกระเด็นหูเนี่ยอแมทนี่ล้นเลยฮะโดนกระเด็นนี่ล้นเลยโอเคป่ะเนาะแมทตาดีอยู่ได้ไหนเนาะเลยป่ะเนาะจิมอยก็တော့ก็ชิมโมบัวตะจาเมซินได้อย่างมาตาลงไม่ได้แต่ว่าเนาะกับบลูเนี่ยโกมิ้นเนี่ยป่ะบาเลยเนาะกูเนี่ยตะเมียก็ตาด่าว่าตู้เล็ดใจเนี่ยตู้อ่ะมาเดี๋ยวตาไม่อยากอยากอูตาลงไม่ได้แต่ว่าตู้เนี่ยออกป่ะအဘလုံးအားပေးနေပါလေဟုတ်ကဲ့ပါနော်
ကောင်းပါလေနောက်ဆက်ပြီးမတူ4 off ဖြစ်သွားပြီဗျာနော်ဒီကတော့အောက်ကနေလိုက်လာပြီးတော့မတူသွားပြီဗျာနော်မှတ် 4 ပါဘူးယေဟေမတူ4 off ပါကလူရစာပဲတလုံးပေါက်သွားရနော်အမှတ် 5-4 ပါလူရစာပဲတလုံးပေါက်သွားရတယ်လေတည့်ရင်မင်္ဂလာပါနော်ဟုတ်ပါမင်္ဂလာ 5-4 ပါဗျာနော်ကဲကလူရနော်စာပဲတလုံးပေါက်သွားရနော်အမှတ် 6-4 ပါစစ်ဖို့ပြွားရဲ့ကိုကြီးငါကတော့စစ်ဖို့ပါငါကဟိုပါကောင်းပါတယ်နော်ဟိုစစ်ပါဟိုစစ်ပါအချိန်မကြီးစားပဲဖြစ်ပါတယ်နော်ရုပ်ချောတဲ့လူတွေဆိုရင်လိုက်ရန်ရှင်းလို့ရတယ်ဟိုစစ်ပါကောနော်အမတ်တူကကျွန်တော်ပြောပြပါမယ်နော်ဦးမင်းတူအောင်ရဲ့ဆိုးရဲဆိုထားရပါတော့ဟုတ်တယ်မင်္ဂလာပါကိုကြီးနော်ဟေးရဲ့လာပါအော်ဆက်ပေါ်လိုက်ဘယ်လိုမှမရှိဘူးလေ။အော်ဟေးဘောမော်ရာနော်။ဟုတ်တယ်ပါ။မ4စစ်ပါနော်။ဒီမှာရစာပဲပေါက်သွားပြီခင်ဗျာ။စစ်ဖို့ပါ။စစ်ဖို့ပါ။ကျွန်တော်စစ်ဖို့ပါ။ကဲဘလူးစားပေးပါနော်။ဟုတ်ပါပြီ။7 4ပါနော်ဖလူရဲ့စာပြေကလည်းတေးရတိကျလုံးအကြီးတယ်နော်အခုတပွဲနိုင်ရင်လည်းရမ်းကြည့်ပြပါမယ်နှစ်ပွဲလုံးနိုင်ရင်တော့ပြင်ဆင်မှုအသင့်သက်ပြရမယ်ဟုတ်တယ်ပါကျွန်တော်ထောင်းအောင်နော်ကျွန်တော်မင်္ဂလာပါဗျာကိုညီလေးလိုက်ပြနေပါလေဟုတ်လေ8-4နဲ့ကွေးချင်းလာပါပြီနော်ကြည်ရတော့เนาะတကယ်ကိုကောင်းပါရဲ့เนาะ8-4ပါเนาะဟုတ်ပါပြီဗျာဦးချိန်เนาะလိုက်ပါ8-4ပါကဲအမှတ် 8-4 နဲ့ ကွင်းချင်းလာပြီเนาะအတန်ကအရန်နောက်ကျနေတယ်ဟုတ်ကဲ့ပါเนาะအရန်နောက်ကျရဲ့ဆိုရင်ရစ်ပြီးတော့ကြည့်ပြပါเนาะဒီဘက်ကကြည့်ယူမယ်အကွေ8-4ဖြစ်ပါလေလို့နောက်နေလို့ပါရတယ်လို့နော်ရပါရဲ့လို့နော်နိုင်မရဘူးလို့ယူပွင့်ရမှာပွင့်ရမှာရလာပြီ။ကပလူကတော့၄မဲ့တာနဲ့ချိန်မကြီးဥဆောင်ထားပြီเนาะအမှတ်ကတော့8-4ပါ။ဟိုလိုင်းနောက်နေလို့ပြနေပါတယ်။ဟေး။ဒါရန်နောက်ကြနေတယ်။ဟုတ်ကဲ့ပါเนาะအတန်ကြော်ယူကြည့်ပြပါဗျ။ဟေး။ဟေးဝိုင်းပဲเนาะ။8ပါเนาะ။8ပါ။ချိန်မကြီးစားပဲဖြစ်ပါတယ်။ရာယူပါ။ဟေး好嘛那給了我咯他被變移出來吧เนาะ給給了阿羅尼加瓦過幹路過幹路奶瓦瓦瓦進加瓦ဒီတော့ဒိမ့်ပါတခါကဲဒီဘက်လာဘလူးနိုင်ပါရဲ့တော့ဒီတော့ဝင်အသိမ့်ပါလားနော်ဒါယူပါချိန်မကြီးနိုင်ပါကျွန်တော်စုဝင်အသိမ့်ပါရတယ်နော်ဟုတ်ပါဟုတ်ကောင်းပါတယ်အဲ့ဒါချိန်ပါတော့ကဲဘာသာတော့8ပါမှတော့48ပါเนาะ48ပါเนาะဘောမာကြီးဘောမာလည်းကပူရဲ့เนาะလေအလုံးကိုဝါပုတ်တာကเนาะမှန်ပါရဲ့เนาะမှန်က8 4ပါ84ပါဟုတ်ပါရဲ့ကပူလည်းအချုံးနေများရဲ့เนาะเฮ้โอ้ตัวนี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 
ကျွန်တော်လူကြီးရဲ့ဖုန်းကအတန်လောက်ကြာပါဘူး။ဒီကတော့အမတီတော့ချက်ဆောင်ပါမယ်။9 4ပါနော်။ဟုတ်ကဲ့ပါနော်လိုင်းနဲ့အပြင်နဲ့တော့မတူးပြန်နော်အတန်ကတော့ရုပ်ကနောက်ကြာတယ်ဗျာနော်။9 4ပါနော်။4 9ပါ။4 9ပါ။ ဟုတ်ကဲ့ပါနော်ကျွန်တော်အဝေးကိုပါဆင်းနေတယ်။ဟုတ်ကဲ့။ဝေးသွားကြည့်ပါဦးတမန်တက်သွားရေနော်ဖိုက်နိုင်ပါ။တော်ကြီးရေများနိုင်ပါနော်။အနေနဲ့ကြုံပြောပြလိုက်ဟုတ်ကဲ့ပါနော်ကြုံပြောပြလိုက်နော်အနေနဲ့ဖိုက်နိုင်ပါကျွန်မရေးစားပစ်ထိုးပါပြန်နော်။ เย่สิไนมาเนาะเมดิเจมาเยซาเบตโลปอกตัวไปแล้วตายเอาคณะขอได้แล้วเนาะคณะนี่เปลี่ยนซะบ่เนาะเราจะโจเปล่าท่าบ่ได้โอเคน้ำมาลีเตลีเปี่ยวเลยเนาะสิไนมาโอเคบ่นะไปลงอาไปบ่เนาะเราเนี่ยโมเวอ่ะกับบลูเนี่ยต่อแฟนเลยเนาะโจเนี่ยเอาเลยขึ้นเลยเนาะนี่จะเสียบ่เราจะไลฟ์เนี่ยเราดีมาแล้วชิมิยะเนี่ยย้ายชิมิยะ ไม่ต้องเสียเพราะเราไม่ได้เราดีมาแล้วชิมิยะเนี่ยย้ายชิมิยะนะไปเลยมาลุกช่วยดูเราเนี่ยฮะจะเป้าเผยบ้าเด้ดีนะเราจะเป้าหมดอ่ะอายุบ่าแม่ก็รู้ฉันรู้7 9มาเฮ้ยโกมมาเลยเซเว่น9มาเนาะเอาเลยเนาะจะเปลี่ยนอ่ะแม่ก็รู้7 9มา จะเปลี่ยนแล้วอ่ะมันตะมักก็เลยอ่ะไม่ได้อ่ะဖြစ်သွားနိုင်တယ်ဗျာเนาะ7 9มาโอเคไอ้9มาไอ้9มาเนาะ6လုံးလုတ်လာတယ်ဗျာเนาะအမှတ်ကတော့ไอ้9มาไอ้9มาเนาะ4 เนี่ยเนาะอาเป้แม่ซ้นเนาะอาเป้แม่ซ้นเนาะเชลีเนาะเดี๋ยวเราลงไปซ้นๆไปอ่ะเออุทุมเมียเอาเองไม่ตุยอ่ะจ่ายเนาะโกยมิงลาบาโกยอ่ะซ้นหนีนี่ว่ะซ้นตัวใหญ่ปุ๊ดปุ๊ดครับครับซ้นกุ๊ดอยู่อ่ะอีซ้นก็ได้มะเนี่ยตะจั่วโหตัวก็ตัวดีบักก็ซ้นก้มหมดซ้อมนี่ล่ะต้องน่ะไปเนี่ยด้วยมาคุณโนเก๋ไม่ได้อ่ะ แกแม่ไอ้9มาเนาะอ่แมตุยเนี่ยชิมัยตีอยู่แล้วก็ได้โอเคป่ะกูจะช่วยแม่ไอ้9มาแกแม่ตุย9ออกป่ะเนาะคุณน่ะว่าปิ๊กก็อยู่มั้ยช่วยโอ้โหไม่อยากว่าแบบนี้นะแกจี้เอ้อเปี้ยเนี่ยเฮาแกป่ะเนาะแม่ก็9ออกแมตุป่ะงามแล้วกว่าหาได้มั้ยเลยเนาะชิมัยซาไปเนี่ยตะเกอะลุ้มๆเนี่ย အမတ်တူပြန်ဖြစ်သွားပြီနော်အေးနိုင်အောင်ပါဟောင်းဟေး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 ဟောင်း
တော့ဒီဘက်ကယူမဲ့ကိုတွေရှိတယ်ဗျာနော်အမတူ9 over 6ပတ်ဟေးဝေးတယ်ဗျာနော်ဝေးသွားတယ်ဗျာဟုတ်ပြီမတူ9 over မတူ9 overวีวาร์เองครับเนาะซาบิเชน9 over กับบลูซาบิเปลี่ยนได้ครับ9 over เนี่ยเนาะ9 over ลาจูบเฮ้
်ဟယ်လိုဝေဟုတ်ကဲ့အမတ်ကပါလေအမတ်ကအနားဖြစ်သွားတယ်နော်အမတ်လက်နိုင်ပြပါလေကိုမနေပါဘူးဝေးသေးရောဒါပြီးတော့ပို့ထားရပြန်ဟုတ်လေဘလူဘက်ကဆယ်မှန်ဟိုဘက်ကကိုမအမတ်နေပါဟုတ်ကဲ့ပါအစရိရေအဲ့ကြောင့်မကြည့်ပြင်တော့နော်ဟုတ်ပြီတော့ကတန်းနိုင်ပါအခြေုံခြေဝင်စားပြီဗျာနော်နောက်ဘက်ဆိုင်တော့ခြေဝင်ကြီးပဲစားပြီဝင်ရှည်ဦးမယ်ဗျာစင်းတော့မအောင်ဘူးနိုင်တက်ပါနော်ဒီမှာကနိုင်ဟောလို့ကြောက်ပါတန်းပါโอเคကဘလူကတော့တမတ်ဦးဆောင်ကြတော့ပဲဗျာနော်โอเคမာရီကအမလိုက်ကြည့်သွားတာဆက်ကြည့်မယ်ဗျာဝေးမကတော့တန်းအော်ဖြစ်သွားပြီနော်ကဲမတူလက်ဩပါဟုတ်ပါရဲ့ဒါပထမပွဲပါနော်နှစ်ဖက်ကုန်ကွင်းနှမျိုးထုတ်ပါတော့ကျွန်တော်ခက်တာပဲကြည့်ကျင်တယ်ဟုတ်ကဲ့ပါနောက်ကျွန်တော်ခက်တာကြည့်ကျင်တော့ညကြိုက်ကြည့်ပါနော်ဒါပေချင်းတန်းတန်းအော်ပါနော်အများပေးနေပါလေဟုတ်ကဲ့ပါနော်ကကြီးတန်းအော်ပါထားတယ်ပဲနော်မကတန်းအော်ပါဓာယူပါဟေး11 10ပါစောင့်သွားပြန်ပြီဗျာနော်ငါက11 10ပါငါကတော့11 10ပါနော်ကေဘလတမက်အတာနဲ့ဥဆောင်ထားတယ်ဗျာနော်ကေဘလစားပြီပါလူစားပြီပါနော်ယာယူပါယာယူပါဟေး11 10ပါติดโนโนดิโอ10 11มาจ้าตะมาดิเนาะเออนี่มาแล้วนะญาอเปเฉยเลยเอาสิว่าเนาะญาดูง่ายมาขัดแต่เฉยมาတန်း11မှာတန်း11မှာတေးလေးနဲ့အပေးပါတန်း11မှာတန်း11မှာတေးလေးနဲ့အပေးပါတန်း11မှာချိန်မကြီးဆက်ပြပါရနော်တန်းလက်ဝမ်းပါဟာယောကောမောOh my god! Eleven ten ma. Eleven ten ma. Show ya no, long ma, long ne ba. Zama na u long ye, phe nhà xì xui à le, chao xì ai ba no. À ga đâu ma be. Có ma de. Le. Cái blue sao be ba, mẹ ga đó. One, lẹ ba ya no. Mẹ eleven lẹ ba.ဝေးပါလေတန်း11မှာလက်1မှာနိုင်ငယ်ဝေးသွားပြီနော်ဟုတ်ကဲ့ပါကိုမောင်ရရပါနော်ကျွန်တော်အမှတော့မန်းလာတယ်ဆရာဝယ်ငါကတန်း11မှာဗျာနော်ငါကတော့တန်း11မှာโอเคတန်းပါလေးသေးလေးပြောင်းနေပြန်ပြီဗျာနော်ပြန်ရှာလာလေ။ဓမ္မယူယူကသေးလေးယူယူကအဲ
ခေါင်းရွေးတာရရရခုဘူးရတယ်ခေါင်းရွေးပါလိမ့်မယ်လေရတာဟေးဟေးကောင်းပါလေကကြီးโอ้ never over ဘယ်လိုလဲဟဲ့ဘယ်လိုလဲကဲကောင်းပါလေနော်တော်တော်များများရှိပါလေအားလုံးပဲအောက်ပိုင်းတော့ပြန်ပြီးတော့မောင်းကစားနေပြန်ရတယ်နော်နေအကြီးပတ်တော်ဘာကောຢາຢູ່ບໍ່ຖ້າຈັນໄຂມາວ່າຢາກໂຄລວ່າລະໂຄລວ່າເຮັດຕ້ອງເຮັດຕ້ອງແມ່ນເດີ້ຕ້ອງເດີ້ໂອ້ໂອ້ດ້ວຍແລ້ວແມ່ນມາມາແລ້ວແຊ່ງຕົ້າແບບຢູ່ຢາກເຈມາຍຍາລະເຕັມຕາດີຢູ່ຕົ້າແບບດ້ວຍແລ້ວແມ່ນມາດ້ວຍ11ມາບາເນາະບໍ່ແມ່ນບໍ່ມີລໍຕົນນີ້ມາຫນັກປ້ວຍຫນາຍນາຕະປ້ວຍຊົ່ງຫນາແລ້ວເນາະโอเคก็ကျွန်တော်ရှိပါတော့ကျွန်တော်ရဲ့ညီငယ်လေးတော့စကွေးနေရာမှာပူလို့ရေပူမူကြီးတဲ့နာလကြီးရဲ့နေရာပါပူမူကြီးတဲ့လေပူမူကြီးခဏလေးပါပါလေးဒါဆိုချက်ပေါ့ရဲ့ဒီနေ့မိမရောက်ယူတော့မှာပူမူကြီးတက်လာတယ်ဟောက်တိုင်းပြန်လေဘာလာနေပါဖြစ်သွားလဲဒီဟန်ဒီရောဘာတာချက်ဒီလိုပြေလို့ပြေရမယ်ဒီဒီအမှန်လေကသူမဲ့မမြင်ပါသူတို့သူအဆက်တော်တားချလိုက်တယ်ဒီလည်းမသိဘူးနော်ကိုမင်းရဲ့ဟိုဟာကိုမင်းဟိုဟာခြေရောက်လိုက်တယ်ခြေပြားမျက်ခွင်းနေညို့နော်တော့တွဲ11မှာခြေမကြီးစားပေးပါဗျာနော်တွဲ11မှာနော်တော့ကြီးတော့ပါကြည့်ပြီဟုတ်အလဲပဲမှာတော့တကယ်ကကြည့်နေရတယ်ပဲဘွာကဟုတ်တယ်ဗျာနော်တန်းနေအားပေးနေတယ်တဲ့ဟုတ်ကဲ့ပါနော်ကိုမင်းလိုက်ဒါတော့ရိုက်တာမဟုတ်ပါဘူးနော်ကျွန်တော်ကအပြင်မှာဆိုကျွန်တော်ကမချောကြောင်ဆောင်ရနော်ဓာတ်ပုံထဲမှာဆိုတားချောပါတယ်နော်ငင်လာဆောင်တဲ့လူတိုင်းကိုပြပါနော်အာကိုတိကျတယ်။ဒီတော့လေးလေးကြည့်ပါပါနော်။ဆောဆောစီးရောက်လာချစ်တိုင်းကိုတော့ဘယ်ကိုနိုင်ပါသလဲချစ်တိုင်းကိုရောက်လာ။ဟုတ်ဟုတ်လေးပဲမှာဟုတ်လေးပဲမှာနော်။ဘာမရဘူး။ဒီဒီ။ဒီရ။ဟောကောင်းတယ်။ကောင်းပါလေ။ဟောဒီတော့တကယ်ကိုကောင်းပါတယ်ဗျာ။နောက်နှစ်ပတ်လုံးဒီမ ਾਇ ရလည်းမမီတော့ထင်ရလို့เนาะခြေပြားနဲ့ကပူးကလည်းခြေပွင့်နဲ့ပြန်ထည့်တာဗျာ။ဟုတ်။ငါကတော့အလဲပဲဟုတ်ပါတော့တိုင်ရောက်ခေါ်တာပါဗျာ။ဟုတ်ပါဘူး။ဟုတ်ကုန်းတယ်ဆိုပြီးတာ။ဟုတ်။ကုန်းတယ်ကတော့လာတယ်။ဒီလိုဆိုတော့လက်ပြက်လက်ပေါ်ရောင်းဝန်းပွဲရှိပါသေးရဲ့နော်။ရှိတယ်။လဲခုမှာပါเนาะအလုံးမဲ။ကျွန်တော်မနေ့လဲဦးပြန်ပါလား။ဟုတ်ဒီညပြန်ပါပါလဲ။ဟုတ်ရဲ့။အလုံးမဲ။ပြရတယ်။မင်းကလည်းတော့လစ်ပရာနဲ့တော့ခေါက်ရအောင်။နောက်ပွဲအဲเออเลื้อยไปเปลี่ยนไล่เลื้อยไปเปลี่ยนไล่ไม่เลเวลมาทรอแล้วไม่เปลี่ยนนี้คือเสร็จลงยาดีนะครับป่มเลยปุ๋ยอยู่มาก็11หอบป่ะ11หอบป่ะไม่จ้องหน่อยว่าหาไปเสร็จซ้อมไปเลยอ่าไม่หลบป่ะเนี่ยเลขกูตัดนี่โหลป่ะเนี่ยไม่จ่ายเลยไม่จ่ายโอ้เฮ้โอ้เฮ้โอ้โหโอ้โหโอ้เปลี่ยนพี่กับลูกโอ้11มาโอ้11มาเนาะเดี๋ยวรอหน่อยเปียเนาะอะมาก6 11มาเออไอ้โนมือมือจ้อจิมาจิ้นตลาดูเลยครับเต้ไถ่มาเยอะๆจิ้นแล้วไม่ถูก6 11มาเนาะแต่นอกจากนี้เด้ฮู้แก่บ่าเนาะบลูโลไปได้มั้ยไม่ดีหรอกกอ๋อกําก้มมาอ๋อโอ้ว่าเลเวลมาเนาะเลเวลมาว่าเลเวลมาว่าเลเวลมาเนาะเลเวลมาแล้วก็รอ point 11ဖြစ်သွားပြီเนาะကျွန်တော်ဘီမိုတာနဲ့ပဲတွေ့ရတယ်။ဟုတ်။ဟုတ်ကဲ့11မှာဟုတ်ကဲ့ပါเนาะအစံနောက်ကျနေတယ်အကုန်လုံးပြောကုန်ကြတယ်เนาะကျွန်တော်ဒီမှာလည်းနောက်ကျနေတယ်။ပြောတော်ကြီးကတော့
တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ကောင်းပါလေเนาะ11 point ပါเนาะโอเคမကတော့11 point ပါဗျာเนาะအဲကဲဘလူးဆိုင်ပါနော်ကဲဘလူးကတော့စာပေတွေပေါက်နေတော့ point off ဖြစ်သွားနေတော့လက် off ပြန်ဆင့်มาဖြစ်ပါတယ်ဟုတ်ပါဘူးဟုတ်ပါလားတော်တော်ကောင်းတယ်12 point ပါเนาะဖြစ်သွားကြเนาะโอเคမကတော့12 point ပါเนาะကျွန်တော်တမတ်တက်ပါတယ်12 point ပါเนาะတက်ပြီးတော့တက်ထားပြန်ပြီเนาะโอเคမဒီပဲ like တက်ထားနိုင်အောင်လားတက်ကြည့်မယ်ဗျာเนาะ12 point ပါเนาะမကတော့12 point ပါဗျာเนาะချီမာကြီးကတော့ဘလုံး gain ဒီမကတော့ယူထားတယ်ဗျာเนาะဟုတ်ပွဲပါเนาะဘလူးကောင်းပါလေဗျာเนาะဟုတ်ပွဲဖြစ်သွားပါဗျာเนาะဟုတ်ပွဲမှာကြောက်ခဏခေါ်ရပါလေဟုတ်ပွဲပါเนาะဟုတ်ပွဲမှာဒီမှာလေးသေးလေးနေနေအပေးပါအောင်ဗျာเนาะဟုတ်ပွဲမှာဗျာเนาะဟုတ်ပွဲမှာเนาะကိုမင်းတို့အချိန်ကောင်းပြီလားနော်ကျွန်တို့မှကတော့ဟုတ်ပွင့်ပါလားနော်သာဓုပါသာဓုပါအဲနောက်ကျဟေးဟုတ်ပွင့်ပါကဲပွဲတော့မတူတော့လည်းကျူးတင်သွားပြီဗျာနော်ကပလူသွားပြီဗျာတကယ်ကိုကောင်းပါတယ်ဗျာနော်လိုက်လာပြီးတော့မတူကျူးတင်သွားပြီဗျာနော်ပွင့်တော့မှတင်သွားပြီဗျာโอเคไอ้นี่มาเลยครับเนาะแต่กระโดดเราก็อัพไปบาร์ได้ครับแล้วก็แตนออฟขึ้นตัวไปเนาะโอเคมันก็แตนออฟบาดูซิมัดป่ะเนาะก็ว่าอีเย้วันละบาเนาะ11ละขึ้นตัวไปเนาะโอเคครับแล้วก็ดูซิมัดมาอัดตะแมซะอยู่ด้วยไปเนาะโอ้ดูเล็บบาเนาะบลูตะเกวก้าวมาเลยเปียเนาะดูเล็บบาเนาะอาริยาอาริยาเฮ้ยโกมาอีโกมาเด้โกลับบาเนาะบลูตะเกวโกมาเด้ครับเนาะบลูอ่ะต้มมาดิตาดิอยู่กาพี่รอโกลับบาเนาะครับเนาะอมะกะโหต้านมาครับเนาะโซดามูก็รออมะค้านมาครับเนาะညောင်းရစပီးတင်လိုက်စပီးတောက်စပီးတင်လိုက်စပီးပိတ်ဟောလေဝေးသွားတယ်ဗျာလက်ဟုတ်ပါပါမကတန်းဟုတ်ပါဗျာနော်ဂျီမာကြီးစပီးပြန်ရထားတယ်ဗျာဩစီယာစီယာเอเนาะမင်းမေဝိုင်းလုတ်တယ်ပွဲလားမပြောလားအာချောင်းနေလို့ညောင်းอ่ะသူ့ကိုစရုပ်ကြည့်တော့မ
ma ga ro le pwai ma ma hou ba no e ma ga ro tan hou ba le ma le ma hou ba ya no pwai ya no mai ti ma ya ri ya no o se ma ma ro ma ga 11 ဟုတ်ပါโอเคမတ်ဒီလိုက်ကတ်ထားမှာကြည့်မယ်ဗျာနော်11ဟုတ်ပါ11ဟုတ်ပါနော်เฮ้ยโอเคโอ้11ဟုတ်ဖြစ်သွားပြီဗျာနော်ချက်ပြန်ဆိုတော့ဘာမှမဆိုဖြစ်သွားနိုင်လေဗျာနော်对吧เออเนาะ160กิโลเมตรครับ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 ပြန်တော့ဒီစင်းမှာတော့အမတူသွားပြန်ပြီပါနော်အမကဟုတ်အော်ပါโอเคနောက်ဘလုံးကတော့ဟုတ်အော်ပါနော်ဖြစ်နေပြန်နော်ရေရှင်းကုန်ပြာပေါင်းရတကယ်ပွဲပွဲပါဗျာနော်ဒါဆိုတော့ဒီပေါင်းမယ်ဗျာနော်အမခန်းပါပဲနော်ကျွန်တော်တော့နီးနီးကိုကောင်းကြရတာနေအောင်မတူဟုတ်အော်ပါနော်那个好好吧喏好好吧喏呀你好呀你好对老李你好乖好乖乖乖乖好吧喏那个乖好吧乖好吧乖ကဲလို့နံပါတ်ခေးမှာဟုတ်ကဲ့ပါနေအောင်လို့အားပေးရစီနော်60ကျော်ပါနော်ခုနေနေနော်ဘွားဟုတ်ပါနော်620ကျေးမင်္ဂလာပါဗျာနော်ရပြည့်620ဒီတော့အရင်ရှင်းထုတ်ပါကဲဘွားဟုတ်ပါနော်အမကတော့အောက်ကနေလိုက်လာတော့ကောင်းကိုဖြစ်သွားနိုင်တယ်နော်မှတ်ပေးလူတော့လေဗျာနော်ဒီရှင်းမှာတော့เอออารมณ์แม่มาๆอะตองกันเนี่ยดูซิมิรอฉิมาฮีอ่ะနိုင်သွားတယ်ဗျာเนาะฉิมาฮีอ่ะတော့15မှ23မိနစ်တော့အနိုင်ရရှိတယ်ပထမပွဲတော့ฉิมาฮี